အားလုံးပဲမင်္ဂလာပါရှင်ချိုဖောရင်းလန်ဂွေ့ဂျ်စင်တာမှာဆူဆူပါတယ်ဒီနေ့ကျွန်မပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့ဂျပန်နိုင်ငံမှာယထားရှိတဲ့အခါယထားဝင်တန်းမှာဖြစ်ဖြစ်ဘူတာမှာဖြစ်ဖြစ်ထုတ်လွှင့်တဲ့ကြေညာချက်များဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အားလုံးပဲကျွန်မနဲ့တူလိုက်ကြည့်လိုက်ရအောင်နော်ဒီနေ့ခေါင်းစဉ်လေးကတော့အနောက်ဆုလို့ခေါ်တဲ့ကြေညာခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ကတော့ယထားဆောင်နေတဲ့ချင်းယထားလာကန်ကြီးကြီးညာတဲ့ announce လေးနဲ့ပတ်သက်ပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်ရှင်။မင်းနဆာမာမာမိုနာကုနီဂွန်ဆန်နီအိုဆာကာအိုပေရာဟိုမန်အေမူခါဝဒန်ရှာကဒိုချာကုရှိမတ်။ခီကန်ဒက်စ်နိုဒေခီရိုအီတန်ချီဘူရော့ကုနိုဥချီဂါဝနီအိုဆာငါရီကူရာဆိုင်။ဂိုဂျိုရှာနိုဆိုင်အာရှီမိုတိုနီကိုချူယီကူရာဆိုင်။မင်းနဆာမာကအားလုံးပဲခင်ဗျာမာမိုနာကုကမကြမီအတော်တွင်နီဂောဆန်နီဆိုတာကလိုင်းနံပါတ်1မှာပုံမှာနှစ်ကလေးရေးထားတာတွေ့ပါလိမ့်မယ်เนาะအဲ့ဒါလေးဒီကတော့ရထားစီးတဲ့အခါဒီလိုင်းနံပါတ်လေးမှာရက်ဆောင်ပြီးတော့စီးရခြင်းဖြစ်ပါတယ်နောက်တစ်ခုကအိုဆာကာဦးမဲဒါဟိုမန်အဲဆိုတာကအိုဆာကာဆိုတာကအိုဆာကာမြို့ဦးမဲဒါဆိုတာကဒါကအိုဆာကာမှာရှိတဲ့ဘူတာလေးတစ်ခုရဲ့နာမည်ပေါ့เนาะအဲ့ဒီဘူတာကအရန်စီရဲ့ဘူတာလေးပါပြီးတော့ဟိုမန်အဲဆိုတာကဘတ်တို့မူခေါဆိုတာကဦးတီရဲ့ဒန်ရှာကယထားကတိုးချကုရှိမတ်ဆက်ရောက်ပါမည်လို့ပြောတာပေါ့เนาะအလုံးပဲခင်ဗျာမကြမီတော့တွင်လိုင်းနံပါတ်1မှာအိုဆာကာဦးမဲဒါဘူတာဘတ်တို့သွားတဲ့ယထားကဆက်ရောက်ပါမည်လို့ပြောခြင်းဖြစ်ပါတယ်ရှင်ခီကန်ဒက်စနော်တဲ့ကအနေရများသောကြောင့်ခီရိုယီဆိုတာကအဝါရောင်တန်းကြီးဘူရော့ခုနော်ဆိုတာကမျက်မမြင်ရှောက်တဲ့လမ်းရဲ့ဥချီကဝါနီဆိုတာကအတွင်ဘတ်တို့အိုဆန်ဂါရီကူတာဆိုင်ဆိုတာကနောက်ဆုတ်ပြီးပါလို့ပြောတော့ပြောချင်တဲ့အတိတ်ပဲကတော့အနေရများရဲ့အတွက်ကြောင့်မူဒီမြင်းဝါရဲ့အနောက်မှာပဲရက်နေပြီးပါလို့ပြောတာပေါ့နော်အဲ့တော့မြင်းဝါရောင်ရဲ့အကြောင်းလေးကိုပြောချင်ပါတယ်ဒီမြင်းဝါရောင်ကဥမာကျွန်တော်တို့မျက်စိအလင်းကွယ်နေတဲ့သူတွေအတွက်ပေါ့နော်ဒီအသုံးပြုရမယ့်လမ်းလေးဖြစ်ပါတယ်မျက်စိအလင်းကွယ်နေတဲ့သူကဒီလိုလမ်းပြောင်းချောချောကြီးဆိုရှောက်ရတာတိတ်အစမပြေဘူးလေအဲ့ဒီအတွက်ကြောင့်မလို့ဒီအဝါရောင်မြင်းချောင်းလိုင်းလေးကတော့သူကအပေါ်လေးမှာအဖူဖူထစ်ထေးလေးနဲ့ပေါ့နော်မျက်မမြင်လေးတွေကအဲ့လမ်းလေးတွေကိုသူကဆန်းပြီးတော့သွားရင်လည်းလမ်းလျှောက်ရခြင်းဖြစ်ပါတယ်အဲ့ဒါလေးကိုတော့မျက်မမြင်လေးလျှောက်တဲ့လျှောက်လမ်းလေးလို့ခေါ်ပါတယ်ကိုဂျိုရှာနိုဆိုင်အာရှီမိုတိုနီကိုချွီကူရာဆိုင်ကိုဂျိုရှာနိုဆိုင်ဆိုတာကယထားစီးတဲ့အခါအာရှီမိုတိုနီဆိုတာကအောက်ခြေကိုကိုချွီကူရာဆိုင်သတိထားပါလို့ပြောတာပေါ့နော်ယထားစီးတဲ့အခါအောက်ကိုလည်းသတိထားပါလို့ပြောခြင်းနဲ့အထိပဲဖြစ်ပါတယ်ရှင်ဒုတိယတစ်ခုကတော့ယထာထွက်ခံနီးကြီးညာတဲ့ announce လေးနဲ့ပတ်သက်ပြီးပြောပြပြီးတော့ပါမယ်ရှင်။အရင်ဆုံးကျမကဂျပန်လိုပြောပြီးတော့မှအဲ့ဒီနောက်မှာမြန်မာလိုလေးတွေးပြီးတော့ရှင်းပြပေးတော့ပါမယ်။အဲ့တော့ဂျပန်မှာယထာထွက်ခံနီးဆိုလို့ရှင်ဘယ်လို announce လုပ်လဲဆိုတာကိုကျမနဲ့အတူလိုက်ကြည့်အောင်နော်။本日も阪急電車をご利用いただきましてありがとうございます。この電車は準急大阪梅田行きです。停車駅は高槻市上新城淡路南方住所梅田です住所までこの電車は先に到着します発車までしばらくお待ちください車内ではマナーを守り快適な車内環境作りにご協力をお願いしますကျွန်တော်မဒီနေ့လည်းပဲဟန်ကျူတန်ရှာကိုဟန်ကျူယထားလိုင်းကိုဂျပန်မှာဆိုလို့ရှိရင်ယထားလိုင်းနေအများကြီးရှိပါတယ် JR တို့ဟန်ကျူတို့စသဖြင့်ပေါ့နော်ဂေါ်ရီယိုအီတာတာကီမတ်တဲကအသုံးပြုပြီးရတဲ့အတွက်ကြောင့်မလို့အရီကတော့ကိုဆိုင်မတ်ကကျေးဇူးတင်ပါတယ်ခိုနိုတန်ရှာဝါဆိုတာကဒီယထားကတော့ဂျွန်ကျူဆိုတာအញ្ញယထားအိုဆာကာဦးမဲဒါယူကီဒက်စ်အိုဆာကာဦးမဲဒါတို့သွားတဲ့ဘက်ဖြစ်ပါတယ်လို့ပြောတာပါတေရှာအေကီဝါရန်နာမဲ့ဘူတာတွေကတော့တာခါစုခိရှိတာခါစုခိရှိဘူတာခါမီရှင်ကျော်ဘူတာအာဝါဂျီဘူတာမီနာမီခတာဘူတာဂျူဆိုဘူတာဥမဲဒါဒက်စ်ဥမဲဒါဘူတာတို့ဖြစ်ပါတယ်ဂျူဆိုမှာတဲ့ဂျူဆိုဘူတာအတီခိုနိုဒန်ရှာဝါဆိုတာကတီယထားကတော့ဆာခိနီတိုချာကူရှိမတ်အရင်ဆုံးဆက်ရောက်ပါမည်ဟာရှာမှာတဲ့ယထားထွက်တဲ့အတီရှိပါရခုခိတခနာလောက်အိုမာချီခူတာဆိုင်စောင့်ပေးပါလို့ပြောခြင်းဖြစ်ပါတယ်ရှင်ရှာနိုင်တယ်ဝါယထားထဲမှာဆိုရင်မာနာကိုမမှုရီအပြုတ်မှုတွေကိုထိမ့်သိမ့်ပြီးတော့ခိုက်တက်ခိနာဆိုတာကတာယာတော့ပြောစရာကောင်းတော့တတ်တောင်တတာရှိတော့ဆရာအတိတ်ပဲအများကြီးရေပေါ့နော်ရှာနိုင်ခန်ကျော်ဇကူရီနီဆိုတာကဒီယထားထဲမှာပြောစရာကောင်းတဲ့ပတ်ဝန်းကျင်ကိုပြုလုပ်ဖို့အတွက်ဂေါခရရခုကိုဆိုတာကပူပေါင်းပတ်ဝန်းဖို့ကိုအနေကိုရှိမတ်မေတ္တာရက်ခံခြင်းပြုလုပ်ပါတယ်လို့ပြောတာဖြစ်ပါတယ်ရှင်တတိယတစ်ခုအနေနဲ့လည်းမှတ်တမ်းရက်တဲ့အခါမှာကြီးညာတဲ့ announce လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ご乗車ありがとうございます。準急大阪梅田行きです。次は淡路です。淡路の次は南方に止まります。
ご乗車ありがとうございますか。新年来パートミアアロン、ジズミアイテマレ、ジョンキューズラガ、アミヤヤタ。ポンリマ、ディヤタイ、アポリマ、センヤオリネイタバレ、アミヤヤタウイタバ。オサカ、ウメダ、ユキデスガ、オサカ、ウメダ、ドトワレ、ペプシバレ、シングユアズラガ、ナヤメマタイガロ、アワジ、アワジデス、アワジマタイメ、ペプシバレ、アワジノシングユアズラガ、アワジエナマタイガロ、ミナミカタニ、ドマリマス、ミナミカタマタイマ、シャパメ、ルピュラバ。တတိယတစ်ခုနေနဲ့လဲမှတ်တမ်းရတဲ့အခါမှာကြီးညာတဲ့ announce လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်။အာဝါကြီးအာဝါကြီးです。デクチはヒタリガワです。オワスレモノナイヨニコチュイクラサイ。အာဝါကြီးအာဝါကြီးです。အာဝါကြီးဘုရားဖြစ်ပါတယ်。デクチはထွက်ပေါက်ကတော့ヒタリガワです。ဘယ်ဘက်ဖြစ်ပါတယ်。オワスレモノナイヨニဆိုတာကမိကျံပစ္စည်းမရှိစေရန်ကိုချူဤကုရာဆိုင်တတိထားပါလို့ပြောတာပါ。အာဝါကြီးအာဝါကြီးဘုရားဖြစ်ပါတယ်。ထွက်ပေါက်ကတော့ဘယ်ဘက်အပေါက်ဖြစ်ပါတယ်。မိကျံပစ္စည်းမရှိစေရန်တတိထားပါလို့ပြောတာဖြစ်ပါတယ်ရှင်。နောက်ဆုံးချက်အနေနဲ့ကတော့ယထာအတ္တစဉ်ပြုလုပ်ပြီးတဲ့အခါမှာကြီးညာတဲ့ announce လေးပဲဖြစ်ပါတယ်ရှင်。扉が閉まります。ご注意ください。扉が閉まります。ご注意ください。扉そらがてか閉まりますか、閉ばろめ。てか閉ばろめ。ご注意くださいが立てたばと言うらばな。ဟုတ်ကဲ့အဆုံးထိကြည့်ရှုဝေးကြရတဲ့ကြောင့်မလို့ဂျေစုအများကြီးတင်ပါတယ်ရှင်။ channel တက်တယ်ဆိုလို့ရှင်လည်း like and share လေးလုပ်ပေးပါအောင်နော်။နောက်ထပ်လည်းအသစ်သစ်သောဗီဒီယိုတွေကိုထပ်ပြီးတော့တင်ဆက်ပေးသွားပါအောင်မယ်ရှင်။ဂျေစုအများကြီးတင်ပါတယ်။